အားလုံးပဲကိုစိတ်နှပြာကျမ်းမာချမ်းသာတော်မူကြပါစေခင်ဗျ။ကျွန်တော်ဟာကြွားဝါလူတဲ့သဘောစိုးစင်းမှမရှိတဲ့လူတစ်ယောက်ပါ။ကျွန်တော်ကလည်းဘာမှလည်းမရှိပါဘူး။ကြွားစရာလည်းမရှိဘူး။ဒါပေမဲ့ဒီနေ့ညတော့မင်္ဂလာစကားလေးကြွားခြင်းနဲ့အဲ့တော့ကိုဗစ်ကာလအတွင်းထဲမှာဗေဒင်ဟောကန်လည်းပိတ်ထားဝင်ငွေလည်းမရှိကိုမှလည်းဖြည့်ရှင်းစရာကိစ္စလေးနဲ့အစာအုပ်တွေလုပ်ချင်တာနဲ့နော်ပြောရင်တော့တာမန်လူတယောက်လိုပါပဲအကုန်လုံးနဲ့ဒန်းတူပဲကိုလည်းစိတ်တော့ကတော်တော်ရောက်တာပဲဒါပေမဲ့အဲ့စိတ်တော့ကတော်တော်ရောက်တဲ့အချိန်မှာကျွန်တော်ငါဘာသာရေးလုပ်ဖို့အချိန်ရတာပဲဆိုပြီးတော့ကျွန်တော်ဘာသာရေးကိုအထူးအားပြုပြီးတော့လုပ်တယ်အရင်တုန်းကစိတ်ချင်ခဲ့တဲ့ပရီအရင်တုန်းကကြိုးစားခြင်းခဲ့တဲ့ခါတွေအားလုံးကိုကိုဗစ်ဆိုတဲ့ကာယရောဂါစဝင်တဲ့အချိန်တွေကကျွန်တော်အသွန်ခွန်ဆိုင်အားထည့်ပြီးတကယ်လုပ်တယ်။အိုးတင်းညံကာလလေးလပိုင်းလောက်တော့ဆိုရင် Facebook လည်းမသုံးတော့ဘူးဖုန်းလည်းမသုံးတော့ဘူးရွှေဘောက်ပင်ဆရာတော်ဖျားကြီးရဲ့အဲ့ဒီ7,400ကျင့်စဉ်ကြီးဆိုတာကိုအာနေရောမိညာမိအဲ့ဒါပဲကြိုးစားအားထုတ်လိုက်တာအဲ့လိုကြိုးစားအားထုတ်ရင်းနဲ့7,400ပြီးသွားတယ်ပြီးသွားတော့ပရီးစိတ်ရတဲ့အပေါ်မှာဝါသနာပါသွားတယ်ပေါ့နော်ပူပြီးလေးစားတယ်အဲ့တော့ဟောပရီးကိုမျိုးစုံစိတ်တယ်ဂျိုပြေနိုင်မြေပရီးဟောဟိုကဘာပရီးပေါ့နော်ကျွန်းတဲ့ပရီးဘာပရီးဟိုပရီးဒီပရီးပရီးစိတ်တွေအများကြီးစိတ်ခဲ့တယ်ဒါပေမဲ့စိတ်ရင်စိတ်တလို့အကျိုးပေးပါတယ်ဒါပေမဲ့အပမင်းသိင်္ဂါ28လုံးအဲ့လိုနဲ့အကျိုးပေးမယ်အားမရဘူးပေါ့နော်အားမရဘူးဒါပေမဲ့ဒီပရီးစိတ်တစ်ခုခုတော့ငါအများတော်ကိုတက်တည်ပြပြီးတော့စူးစမ်းကြည့်ချင်တယ်ပေါ့နော်အဲ့ဒါနဲ့စောင်းပုံတွေရှင်းရနေပြီးတော့အဘမင်းသိင်္ဂါရဲ့28လုံးပရီးအဟောင်းလေးတစ်လုံးတကုံးပြန်တွေ့တွေ့ဟာဒါအဘငါတို့ပရီးစိတ်ပြော့သွားတဲ့အလွန်လွယ်ကူပြီးတော့ငါတို့အထင်မကြီးခဲ့တဲ့ပရီးစိတ်ကျင့်စဉ်အဋိဌာန်လေးတစ်ခုပဲ28ရက်ပဲကျင့်ရလာပြီးတော့လည်းသိလည်းပင်မန်းတာမဟုတ်ဘူးကဲအဲ့တော့28ရက်ကအားထုတ်မယ်ဆိုပြီးတော့အဘမင်းသိင်္ဂါပရီးလေးနဲ့မနေ့9နာရီထွင်းရင်ခရီးမျက်နှာတစ်တော်ကြီးလေးတစ်ခွက်ကဖျောင်းနိုင်တဲ့တိုင်ထွန်းပြီးတော့အဲ့ဒီအရင်ဆုံးရှေ့ကအလုံး9လုံးကိုဘုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာသီယဂုဏောအနန္တောအဲ့ဒါပြီးရင်နောက်ထပ်19လုံးကိုအရဟံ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 အဲ့ဒါစိတ်လိုက်ပြီးနောက်ဆုံး3လုံးတကယ်လေးလေးလတ်လတ်မြတ်တာပို့တယ်တတိယသလောက်သူတွေကိုမျက်လုံးနဲ့ပေါ်အောင်ပဲတတဝါဒီအာလုံးကျမ်းမာချမ်းသာပါစေတတဝါဒီအာလုံးကျမ်းမာချမ်းသာပါစေတတဝါဒီအာလုံးကျမ်းမာချမ်းသာပါစေရိုးရိုးပရိစိတ်လို့တတဝါဒီကျမ်းမာချမ်းသာတယ်တတအဲ့ဒါမဟုတ်ဘူးစိတ်ထရကိုအဲ့ဒီပရိလေး3လုံးမှာတကယ်မြတ်တာပို့တယ်ကိုနော်အိုကိုကိုပေါ့တကယ်ကုညီးပေးနေသူလည်းရှိတာဟုတ်အဲ့တော့ကိုဒုက္ခရောက်နေချင်းကုညီးရသူဩသူတို့လည်းကျမ်းမချမ်းသာပါစေအဲ့တလုံးလေးတော်တော်လေးသတိရအောင်လေကျွန်တော်ပရိစိတ်တာရှေ့ကစိတ်တဲ့ရွတ်တဲ့ဟာခဏလေးရဲ့အဲ့သုံးလုံးမှာတော်တော်လေးကြာတယ်အရင်အဲ့ဒါကျွန်တော်စဉ်းရင်းနဲ့ကျွန်တော်ဘာကျွန်တော်ဖြစ်လာဖြစ်တည်လာနဲ့ခံစားမှုတစ်ခုပေါ့နော်အဲ့လိုစိတ်တဲ့အဲ့လိုပရိစိတ်နဲ့စိတ်နဲ့ပြီးရော28ရက်အတွင်းထဲမှာအလွန်ထူးဆန်းတဲ့ဘောပေါ့နော်အထောက်ပံ့နေဖြစ်တယ်အဲ့ဒါကျွန်တော်ကဒီတမကကျွန်တော်ပေးကြလှူကြထောက်ပံ့ကြကူညီကြတဲ့တိုင်းဝိုင်းကြတဲ့ကျေးဇူးရှင်တွေအများကြီးရှိပါတယ်เนาะကျွန်တော်အများကြီးမေတ္တာနဲ့ယက်တည်နေရတူပါဟင်းသရကိုနေဝင်းဆိုတဲ့လူကမြင်လဲမမြင်ဘူးကျွန်တော်တွေ့လဲမတွေ့ဘူးဟုတ်ဒါပေမဲ့ तू ကဆရာခန့်အကျွန်တော်တခုလုံနေလို့အဲ့ဒါလေအဓိဋ္ဌာန်လိုက်နောက်ဆုံးပြပစိုးလေးအသေးလေးတစ်ထည်လောက်နဲ့ညောင်ဖျားရှိခိုးရှင်နဲ့ဆိုပစိုးလေးတစ်ထည်ရောက်တယ်ဟာငါဖျားပန်းလေးလက်ညီနေတာဆိုဖျားပန်းဟုတ်ရောက်တယ်နောက်ဆုံးပေါ့ဗျာစားပွဲတောက်ပွဲကြီးကြီးမားမားကြီးတွေတိမ့်ချီတောင်းချီတို့လှူတယ်လို့ပြောတာမဟုတ်ဘူးနော်ဒါပေမဲ့အဲ့အလေးတွေကကျွန်တော်ပရိစိတ်နေနဲ့အထူးခြားရောက်လာရင်နေပြီးတော့နောက်ဆုံးကျွန်တော်ကြက်ကြနနလေးအဆင်ပြေသွားတယ်အဆင်ပြေတယ်ဆိုတော့ပက်ဆန်တွေတောင်ပုံရပုံရလို့ပြေးသွားတယ်မထင်တော့နော်အဲ့လိုပက်ဆန်ရတာကိုပြောတာမဟုတ်ဘူးကျွန်တော်ပက်ဆန်လည်းမရှာပါဘူးဘယ်သူကမှလည်းပက်ဆန်ဘယ်လောက်ပြေးရမှဘယ်ရင်ဟောမယ်ဘယ်လောက်ရမှဟောမယ်မရှာဘူးဒါပေမဲ့စားရင်တောင်းရင်မတရားအဆင်ပြေသွားတယ်စားရင်တောင်းတော်အဆင်ပြေတယ်တော်တော်အဆင်ပြေတယ်ဆိုဗျာတတလွတ်နံပေါင်းလေးစားကျင်လိုက်တာဆိုတတလွတ်နံပေါင်းဟလိုတယ်ဟာဆရာကျွန်တော်တို့တတလွတ်နံပေါင်းကလေးပို့ကျင်လို့တယောက်ကလေးပို့ခိုင်းလို့ရလားဗျဟာအဲ့လိုဗျတယောက်ကိုဘယ်လင်းဟောပေးလိုက်တယ်ဗောဗျာအာမေတ္တာနဲ့ဟောပေးတာပါဒုက္ခရောက်နေခင်ဗျာပတ်စံမပေးနဲ့ပါရောကျွန်တော်ဘာပါရေရာလို့အဲ့လိုပြောလိုက်ရင်အာနောက်နေ့နေရက်တော့ရအစီပြီသွားလို့ဆရာဒီမဆရာကိုစံလေးလူကျင်လို့ဗောဟာရတယ်မနေ့ရွှေဘိုပေါ်စမ်းမှုဒီအကောင်းတာဗောအဲ့လိုမျိုးလေးနဲ့အစီပြီတယ်အဲ့လိုအစီပြီရနေရနေပြီဒီနေ့နော်နောက်ထပ်တစ်ချိန်အဋိဌာန်အောင်တဲ့အချိန်မှာကျွန်တော်ကိုနတ်လန်မျိုးကလိန်မော်သီးတွေအသီးတွေတချင်းရောက်လာတယ်နောက်တစ်ခါနော်ဟိုဘက်ကျိုင်းတုံမျိုးကပစ္စည်းတွေပို့လိုက်တယ်မိထီလာမျိုးကပစိုးတွေပို့လိုက်တယ်နောက်စင်မောင်ဝဲကလက်ဖက်တွေအကြောစုံတွေပို့လိုက်တယ်
တောင်ကြီးကအမေကြီးအမေလိုမျိုးကိုနော်တယ်လီဖုန်းနဲ့ပဲပြောနေတာ तू ကဘယ်လိုပုံစံလဲ तू ကဘယ်လိုလဲမသိဘူးဒါပေမဲ့တောင်ကြီးကအမေကြီးအာတောင်ခန့်ကျော်သွားအေးဒီမှာမင်းနဲ့ဖုန်းပြောရင်တော့ငါတို့လဲတာတော့ခြောက်နာသွားတယ်ဒါပေမဲ့အဲ့မှာပို့လိုက်တယ်နော်ဘာလို့ပို့လိုက်တာတော့အမေကြီးနင်ကလိုက်လို့ရင်နွေးချမ်းတောက်တယ်လေအဲ့တော့နင်ရင်နွေးချမ်းတောက်ဖို့လို့ငါစော်ဘွားနှခမ်းမွေးလက်ဖက်ချောက်ပို့လိုက်တယ်ဆိုအရန်မွှေးသောအလွန်ထူးခြားသောလက်ဖက်ချောက်တွေရောက်လာတယ်ပေါ့နော်အဲ့ဒါကြီးအလုံးကကျွန်တော်ကြွားဝါလိုပြီးပြောပြတာမဟုတ်ပါဘူးဒီပစ္စည်းတွေရောက်လို့လည်းကျွန်တော်ပြန်ရောင်းစားပြီးချမ်းသာတဲ့ပစ္စည်းတော့မဟုတ်ဘူးဒါပေမဲ့ပရိစိတ်ရတာလေးအပေါ်မှာအရန်ကျေနပ်ပီတိဖြစ်ပါတယ်ဒါကြောင့်နံပါတ်1ကျွန်တော်မနေ့9နိုင်ရုံစိတ်တယ်နေ့တိုင်းပရိ28ပတ်စိတ်တယ်မေတ္တာပို့တော့လေးလေးနက်နက်ပို့တယ်ကိုအမျက်ဒေါသဖြစ်ထားတဲ့လူတွေတော့စဉ်းစားပြီးမေတ္တာပို့တယ်မေတ္တာပို့တယ်ပေါ့နော်နောက်နံပါတ်3အဲ့အဲ့ဘုရားကျောင်းတော်ရှိမှာပဲနေရမှန်အောင်စိတ်တယ်နံပါတ်4ဆူတောင်းတာကိုလည်းအေးချမ်းချမ်းသာသာရရာဖြစ်ရပါလို့တပည့်တော်နဲ့အတူတကွခုနှစ်သားမီအားလုံးအေးချမ်းချမ်းသာသာရရာဖြစ်ရပါလို့ဖြစ်ရဒါလေးပဲဆူတောင်းတယ်ပတ်ဆိုင်ရပါသေးလို့ဘုရားတို့လည်းမပါဘူးဒါလေးပဲဆူတောင်းတယ်အဲ့လိုဆူတောင်းပြီးအဲ့ပရိလေး28ပတ်ကိုစသိကသာပထမအုပ်ဆုံးအဋ္ဌထံတော်ကတော့အာဘုရားဥဏ္ဏတော်ဥဏ္ဏတော်ကတော့အာရာအာရာအကြောင်းကြီးချမ်းချမ်းချမ်းသာပါစေအာခုနက55မိနစ်လောက်ပြီးသွားတယ်အခုစိန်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 နဲ့အဲ့ဒီပရိစိတ်ကကျွန်တော်နဲ့အတော်ကိုအဘမင်းသိက္ခာနီးနဲ့အဆက်တယ်အဲ့တော့ကျွန်တော်ပရိစိတ်နဲ့နောက်ဆုံးသုံးလုံးမှာအရန်အဲ့လိုမေတ္တာပို့ရတယ်ရမ်းကြဒါပေမဲ့အဲ့ဒီပရိ28ပါးပြီးရင်ကျွန်တော်6နာရီခွဲ1နာရီဝန်းကျင်လောက်ကြာတယ်ကျွန်တော်စိတ်တာအဲ့အဲ့ဒီအချိန်လေးစိတ်ပြီးပြီဆိုရင်ကျွန်တော်ကအဲ့ဒီပရိစိတ်နဲ့ကျွန်တော်စိတ်တရားနေဘာလေးလှူကျင်လိုက်တာဆိုတော့မနဲ့ကြရင်အဲ့အဲ့ဒါလေးကိုကျွန်တော်ပြည့်သက်ကိုကျွန်တော်တော့ဒီနေ့ဘာလေးလှူမှာအဲ့စိတ်ကူးရတယ်အဲ့ကိန်းကနန်းနဲ့လည်းကျွန်တော်လှူမှာတော့ဘာလှူမှာခင်ဗျားတို့လည်းလှူကျင်လှူကြဆိုမနဲ့ဖျားရှိခိုးပြီးရင်တနေ့တာအတွက်လှူဖို့ကုသိုလ်လေးရေရရာလေးတွေလမ်းညွှန်ပေးတယ်ပေါ့နော်အဲ့တော့အဘမင်းသိင်္ဂဟာဒီ28လုံးပရီးလေးနဲ့တနေ့တနေ့ကိုလူထောင်တောင်းသိန်းကိုထမင်းကျွေးသွားတယ်တပိပိယသတ်ဒီအများကြီးနဲ့ဒီပရီးလေးတကြောက်ကြောက်လုံးရင်းနဲ့ကားတွေတိုက်တွေနဲ့ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တို့တွေကလွယ်လိုက်တဲ့ပရီးစိတ်ဆိုပြစ်ထားတဲ့ပရီးစိတ်ကလေးတစ်ခုဟာအခုကာလမှာတည်တည်ချာချာလေးလေးနဲ့စူးစမ်းလိုက်တဲ့အခါမှာအလွန်နော်အလွန်ကိုအကျိုးထူပေးသောပရိစိတ်ကလေးတစ်ခုဖြစ်တယ်အဲ့တော့ကျွန်တော်ပရိရောင်းတဲ့သူမဟုတ်ဘူးကို့မှာပရိရှိရင်28လုံးပရိနဲ့စိတ်လို့ရတယ်28လုံးပရိမရှိဘူးဆိုရင်လည်းတခြားပရိနဲ့စိတ်လို့ရတယ်ကျွန်တော်စီကပရိဝယ်ပါလို့ပရိရောင်းတာကြောင်ညာမဟုတ်ဘူးနော်ကျွန်တော်ပရိစိတ်တဲ့အကြောင်းနဲ့မှဒီအချိန်နဲ့ဒီကာလနဲ့ကျွန်တော်ကြိုးစားတာအယံမြန်တာပဲဆိုတာလေးကိုကျွန်တော်ကလက်ဆောင်ဖောက်တယ်ချပေးတာအဲ့တော့အဲ့လိုပရိတွေဖြစ်တော့တဇောင်မုန်းလာပြင်းနေညကြတော့စေပေါင်းခလုံးရင်းနဲ့အဘကိုဒိဋ္ဌံတည်းပြီးတော့ကျွန်တော်တို့ပရိဇလန်တစ်ခုစလာတယ်အဲ့တော့ကျွန်တော်ဗရီလေးရေလုတ်ပြီးတော့ကျွန်တော်မှားတဲ့သူတွေပို့ပေးလိုက်တာเนาะအဲ့တော့ဗရီမှာအာဂမ်မီယာတဘောမှာကြေးပရောက်အပီးပေါက်ဆိုပြီးအဘစကားနဲ့မှားတော့ရှိတယ်အဲ့ကြောင့်မို့ကျွန်တော်ကជីရယ်နောက်ကဘရောက်သားအနှစ်ငယ်လဲဘရောင်သားအလုံးရယ်နောက်ကជីနဲ့လဲဘရောင်သားနဲ့ဘရောက်သားအနှစ်နဲ့အဲ့ဒါလေးကိုကျွန်တော်ကဗရီလေးစီရင်ပြီးတော့အဲကျွန်တော်နဲ့မှားကြတဲ့သူတွေကိုဒါလေးတွေစိတ်ကြအောင်ဆိုရင်းညွှန်းလုတ်တာပေါ့เนาะအဲကျွန်တော်ကိုယ်တိုင်လည်းအဲ့ဒီပရိစိတ်ကိုလေးနဲ့စိတ်တယ်အဲ့လိုကြီးတွေဘရောက်တွေနဲ့မှုပွဲနဲ့ဘရောက်သားလေးနဲ့ဆိုလဲဘရောက်သားအနှစ်ကလေးတွေနဲ့ကြော်ဒီလိုလှုပ်ထားတယ်အဲနောက်တစ်ခါကျတော့ရိုးရိုးအာငါတို့ကတော့ကွာမင်းပရိစိတ်ကိုစမ်းကြည့်မယ်သူကတော့ဈေးတွေပတ်သက်နေတယ်အများကြီးမရှိဘူးဆိုရင်9000ပဲကြာတယ်9000ပဲဘလောက်မှမများဘူးเนาะအဲ့ဒါလည်းဘရောက်သားအနှစ်နဲ့အကြီး9လုံးအသေး19လုံးအလတ်3လုံးအဲ့ဒါ9000ဆိုတော့ငွေ9000လောက်ကလေးချွေတားပြီးတော့ပရိလေးဝယ်လိုက်မယ်ဆိုရင်အဲ့ပရိလေးနဲ့ကျွန်တော်ကြိုးစားပြီးတော့ပရိကျင့်စဉ်လေးကျင့်လို့ရတာပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေများတွေမှာကျွန်တော်ကဖုန်းဆက်ပြီးတော့ရေရရာတောင်းတာတွေဖုန်းဆက်ပြီးမေးတာတွေကိုပြန်ပြောပေးပါမယ်ကျွန်တော်ပြန်ဟောပေးပါမယ်လို့ဂရီပေးထားတဲ့ဂရီကိုတွေအားလုံးကျွန်တော်မှာမှတ်တမ်းရှိတယ်ကျွန်တော်ပြန်ပြောတဲ့အချိန်တွေကိုခဏသီးခံပြီးစောင့်ပေးပါလို့နော်ကျွန်တော်ပြန်ကိုဟောပေးမှာပြန်ကိုရေရရာပေးမှာကျွန်တော်မေးထားတဲ့ကိစ္စကိုပြန်ဖြေပေးမှာကျွန်တော်အဲ့ဒီကိစ္စအတွက်အရင်လုံးဝနေတာဖြစ်တဲ့အတွက်ကျွန်တော်အချိန်လေးနည်းနည်းနားလည်ပေးပါပေါ့နော်နောက်နံပါတ်2ကအဲ့ဒီပရီးနဲ့ပတ်သက်လို့ပရီးစိန်ကြီးကိုတချို့ကပရီးသာမှားတာဆရာခန့်စီကပရီးဆိုပြီးတော့မှားလိုက်တာဘယ်လိုပရီးစိတ်ရမလဲမလဲမသိဘူးပေါ့နော်ဘယ်လိုစိတ်ရမလဲမသိဘူးအဲ့လိုဖြစ်ရင်ခုနပရီးစိတ်တဲ့စာရွက်ကလေးထည့်ပေးတာ ਨੇ အဲ့ထဲမှာတနေ့ကို28ပတ်စိတ်ရတယ်အချိန်ကမနေ့9နာရီကကျွန်တော်စိတ်တာအဲ9နာရီစိတ်ရှင်တယ်ဆိုရင်9နာရီစိတ်ပေါ့9နာရီစိတ်ရှင်တယ်ဆိုတော့9နာရီစိတ်6နာရီစိတ်ရှင်တယ်ဆို6နာရီစိတ်ဒါပေမဲ့နေ့တိုင်း28ရက်လုံးအဲ့ဒီအချိန်အတိအကျဖြစ်ရမယ်စိတ်တဲ့နေရာလဲတနေရာလေးအတိအကျဖြစ်ရမယ်ပေါ့နော်အဲဒီအချိန်နဲ့ပရိစိတ်ရမယ်ပရိလေးတွေကိုအဲ့တော့ဘူးချိန်ရမြာဖျားဆောင်တန်းနေရာလေးပိတ်ဈေးတွေရာလေးပိတ်ပရိဝယ်ဖို့လိုရလေးခက်တယ်ဆိုရင်ဖုန်းနံပါတ်ကျွန်တော်တခုပြောမယ်အဲ့ဖုန်းနံပါတ်ကိုမနေ့10နာရီကနေပြီးတော့ညနေ4နာရီတွင်မယ်လှမ်းပြီးတော့မှာကြပါဖုန်းဆက်ပါစာပို့လို့ကျွန်တော်အဆင်မပြေဘူးနော်မနေ့10နာရီကနေညနေ4နာရီအတွင်းနဲ့မနေ့10နာရီကနေညနေ4နာရီအတွင်းနဲ့ဟို
အခုပြောမယ့်ဖုန်းနံပါတ်ကိုဖုန်းဆက်ရင်ဗရင်းနဲ့ပတ်သက်တာမှားကြနိုင်တယ်အဲ့တော့ဖုန်းနံပါတ်က39 9 5 5 9 3 9 3 4တယ်လီဖုန်းနံပါတ်ပါ39 9 5 5 9 3 9 3 4ဖုန်းနံပါတ်ဖြစ်ပါတယ်နော်ကျွန်တော်မိတ်ဆွေများထဲမှာဝယ်နိုင်လို့9000လေးလှူနိုင်တယ်9000လေးတော့အကုန်ကျပြဿနာမရှိဘူးဆိုရင်အဲ့9000ပုံလေးဝယ်ပေးပါအကယ်၍ဆရာခန့်ခင်ဗျားပြောတာတော့ကျို့တော်ကစိတ်ချနေဗျာဒါပေမဲ့အဲ့ဒီပတ်စံ9000လောက်တော့ကိုကကြက်နေတာဗျကိုပစ်ကဖြစ်နေတာဘာအလုပ်မှမရှိဘူးအဲ့ဗဒီကုန်းလေးလိုချင်လို့ဆိုရင်တယ်လီဖုန်းဆက်ပါအာမနာနဲ့ဆက်ရင်လည်းရိုးချင်းပြောပါကျွန်တော်ဗဒီလိုချင်လို့အလူခဏပါကျွန်တော်အစီအစဉ်ပေးပါအဲ့ဒါကျွန်တော်တို့လုပ်ပေးမယ်ဒါမှမဟုတ်ကျွန်တော်အချိန်လေးတော့ပေးအချိန်ဆောက်ကျွန်တော်အဆင်ပြေအောင်လုပ်ပေးမယ်ပေါ့နော်ဗဒီစိတ်ချစိတ်စေချင်လို့ဒီစကားပြောတာဟာကျွန်တော်တို့တော့ခင်ဗျားစီကိုကျွန်တော်တို့ခင်ဗျားစီကိုအဲ့ပတ်စံလည်းမလွှဲနိုင်ဘူးဗဒီလည်းမဝယ်ဘူးပို့လည်းမပို့နဲ့ကျွန်တော်တို့အနားမှာပရီးဆိုင်ရှိရဲဆိုရင်ဘရောက်သားနဲ့လုပ်တဲ့ပရီးနဲ့စိတ်ဘရောက်သားပရီးနော်ဘရောက်သားနဲ့လုပ်တဲ့ပရီးအနားမှာပရီးဆိုင်ရှိတယ်ကိုယ်လက်ထဲမှာလည်းပရီးရှိသေးတယ်ဆိုရင်ကိုပရီးနဲ့ကိုစိတ်ကျွန်တော်စီမှားစရာမလိုဘူးနော်ကျွန်တော်စီကပရီးနဲ့စိတ်မှဖြစ်မယ်လို့ပြောတာမဟုတ်ဘူးအဘမင်းသိင်္ဂါပရီးစိတ်နည်းကအရန်စွမ်းနေဆိုတဲ့အကြောင်းကျွန်တော်ဒီနေရာပြောပြတာနော်အဲ့တော့ကြွားတာမဟုတ်ဘူးတကယ်အစဉ်ပြေလို့တကယ်ကိုအကျိုးပေးလို့ပါနော်ဒါဆိုရင်ဒါအဘဘိုးမင်းကောင်အပ်ထားတယ်မိထီလာကရကန်းစင်နော်ပစိုးရက်တဲ့ရကန်းစင်တစ်ခုကနေပစိုးတွေလှူလိုက်တာအဲ့ဒီပစိုးတွေအထက်လိုက်ကြီးအဘဘုံမင်းကောင်အဘမင်းသိန်းခါတို့ဝိဇာရင်အားလုံးကိုကျွန်တော်လှူဒန်းနိုင်တယ်အဲ့ဒါအဘမင်းသိန်းခါ29လုံးပရီးလေးရဲ့အစွမ်းဒီလိုခက်ကာလာဒီလောက်ကြက်တဲနေတဲ့အချိန်မှာဒီလိုမျိုးရတာကျွန်တော်ကြွားတာမဟုတ်ပါဘူးဒါလေးကိုလှုပ်ကြည့်ရအောင်တိုက်တွန်းတာနော်ဒီမှာနန့်လန်နေပို့လိုက်တဲ့လိန်မော်သီးတွေစပြစ်သီးတွေနော်ဒါကြွားတာမဟုတ်ဘူးဒါဒီပုံကိုယ်တွေအားလုံးလှူထားတယ်အာစောမော်နှားတို့အမတော်မမြစိန်တို့အမတော်မြန်နန်းနွယ်တို့နော်ဒါသောပသည်လိမ္မော်သည်နောက်ဆုံးပြစိမ့်စားဦးလေနော်ဒါဝေတုံတွေနာမင်းကြီးကိုမြင်ရဖြစ်တဲ့ဦးဆိုပြီးလှူထားတယ်ဒါသောပသည်တခါမှသောပသည်ကိုအဲ့လောက်တပုံတပင်စားဖို့မပြင်ဆင်ဘူးတကယ်သောပသည်တွေအဲ့ဒါနော်တိုက်တွေအမေရခမေတော်ကြီးတို့သောပသည်တွေလှူထားတယ်လိမ္မော်သည်တွေလှူထားတယ်ဒီမှာဝစ်စုံတွေရောက်တယ်အဲ့တော့ဗျာပြောချင်တာကကြွားတာမဟုတ်ဘူးတကယ်လှုပ်ကြည့်တမ်းမှာဒီပရိစိတ်ကအလွန်ကိုအကျိုးထူးပေးလို့ကျွန်တော်ကတကူးတကန်လေးကျွန်တော်မိတ်ဆွေများကိုလက်သေးနော်ဖောက်သေးချတာကိုပါကိုပရိစိတ်လည်းရတယ်ငါတို့ကပရိလည်းမဝယ်နိုင်ဘူးကွာပရိစိတ်ကျင်တယ်ဒါပေမဲ့တရားရှင်လုံးပရိပဲရှင်တယ်28လုံးပရိကိုပိုက်ပြီးတော့28လုံးမှတ်လိုက်ပထမဆုံး5လုံးကဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစိယဂုဏောအနန္တောအဲ့5လုံးစိတ်ပြီးရင်19လုံးအရဟံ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 စိတ်အဲ့19လုံးပြီးရင်နောက်3လုံးအဲ့ဒါကမြင့်တာပုံတတ္တဝါများအားလုံးကျမ်းမာချမ်းသာပါစေတတ္တဝါများအားလုံးကျမ်းမာချမ်းသာပါစေတတ္တဝါများအားလုံးကျမ်းမာချမ်းသာပါစေဒါပေမဲ့အဲ့ဒီမေတ္တာဖို့အတွက်တော့တကယ်လေးလေးနက်နက်ပို့ပါမေတ္တာရောင်မြန်ဟတ်တယ်ဆိုတာအံ့ဩစရာကောင်းပါတယ်အကုန်လုံးကမေတ္တာနဲ့ယက်တီလို့ဟာအတွုံကိုထူကြပါတယ်နော်ဒါကြောင့်မလို့ပရိစိတ်ဖို့နဲ့ပရိစိတ်နည်းနဲ့ပရိအကြောင်းလေးကိုလက်ဆင့်ကမ်းလိုက်တာဖောက်သေးချလိုက်တာပါဒီပရိစိတ်နည်းကလည်းအဘမင်းသင်္ခါတတိုင်းပြည်လုံးဟိုးဟိုးကြောင်နော်လမ်းညွန်ပြီးတဲ့လမ်းညွန်ပေးထားတဲ့ပရိစိတ်နည်းပဲအဲ့တော့အကုန်လုံးကတိပိသားနည်းနည်းဖြစ်နေပြီနော်မနက်ဖန်ကြရင်လည်း post လေးတစ်ခုတင်ပေးပါမယ်အဘမင်းသင်္ခါလမ်းညွန်ငယ်တော့28လုံးပရိစိတ်နည်းဆိုတာလေးကိုကျွန်တော်တင်ပေးမယ်နော်